ဟုတ်ကဲ့မင်္ဂလာပါကျွန်တော်ပြီးခဲ့တဲ့ဘက်ကအောက်စီဂျင်နဲ့ဆန္ဒဖြင့်တင်တော့တင်ခဲ့ပြပါသေးတယ်ဒါပေမဲ့ကျွန်တော်အတွေးခေါ်လေးနည်းနည်းလေးလွဲသွားလို့ဗျာခွင့်လွှတ်ပါကျွန်တော်ရှင်းပြချင်တာလေးရှိပါတယ်ဒီမှာကျွန်တော်တို့ပထမဆုံးချိန်9ခုနှစ်တော့9နှစ်9လို့ရိုက်ခဲ့တယ်တစ်ချိန်ချားမှာလဲ639လို့ပေါင်းရင်းရိုက်ခဲ့တယ်နောက်တစ်ချိန်ချားမှာလဲ39လို့ပေါင်းရင်းရိုက်ခဲ့ပါတယ်ခင်ဗျဒီခုနှစ်9လေးက9ဆိုပြီးတော့သူ9တဲ့ပေါ့နော်အပိတ်ကြခဲ့ပါတယ်နောက်တစ်ချိန်မှာဒီ639က9နှစ်ခတ်6လို့ကြခဲ့ပါတယ်နောက်တစ်ချိန်မှာ39က9ဆိုပြီးတော့9ပေါ်က4ကြခဲ့ပါတယ်ဒီမှာက9နှစ်1ဒီမှာ961ဒီမှာ311လို့တစ်ဖြစ်ချင်းနေနဲ့ရိုက်သွားတာအဲ့တော့ဗျာကျွန်တော်1 4တွဲလေးရလို့ CD ဆွဲလိုက်တာကျွန်တော်နည်းနည်းရခဲ့ပါတယ်ရလို့ကျွန်တော်ကတခြားလူတွေဝါနာရှင်တွေရှားပါစီတော့ဆန္ဒဖြင့်ကျွန်တော်မျှဝေခြင်းဖြစ်ပါတယ်ပြီးရဲ့ဘက်ကနည်းနည်းလေးတွေးခေါ်လွဲသွားပါတယ်ဒါပေမဲ့ကျွန်တော်ရှင်းပြခြင်းတော့ကျွန်တော်ပြီးမှပြောရဲဆိုတော့ပေါက်ဖို့ဖြစ်မှာဆိုလို့ကျွန်တော်ညံ့သွားတာဟုတ်ကဲ့ဒီမှာပြအဲ့ဆိုရင်9လို့ရိုက်တယ်9နှစ်ခတ်6လို့ရိုက်တယ်9ပါဝါ4လို့ရိုက်တယ်ဒီမှာ964လို့သူကစားနေတယ်ခုလက်ရှိမှာလေသူကဒီမှာ6နှစ် break 9လို့ရိုက်ထားတယ်ဒီမှာ3ခွန်ဆိုရင်လည်း4ရိုက်ထားတယ်အဲ့ကြောင့်အဲ့964ရဒီမှာ946ဆိုပြီးတော့ break အနေနဲ့ပြန်ကစားမလားမသိဘူးဗျကျွန်တော်ကတော့6 break လို့လည်းယူဆထားတယ်ဗျနောက်တစ် site လေးဗျဒီမှာ3ဝက်တစ်ဖြက်လေးဆိုရင် break တွေအားလုံးပေါင်းကြည့်ရင်လည်းသူ9ဖြစ်နေတယ်ဒီမှာ3ဝက်တစ်ဖြက် break တွေအားလုံးပေါင်းရင်လည်း9ဖြစ်နေတယ်ဒီချိန်မှာဆိုရင်ကျွန်တော်တို့ဒီပေါ့နော် break 3လုံးပေါင်းကြည့်မယ်ဆို9ဖြစ်မယ်ဆိုရင်ဒီ break 6ထည့်ရမှာဗျ break 6ထည့်ရမှာဆိုတော့ဒီဘက်ကလည်း6ဒီဘက်ကလည်း6ဆို break 6တော့ကျွန်တော်လည်းကြိုက်နေဗျနောက်တစ် site လေးဗျသူကဒီနေ့ထဲမှာနက်ခက်လေးခွပြီးမှာနော်ဒီမှာကျွန်တော်တို့ဗျ6 9ခွထားတယ်6နဲ့9နဲ့ပေါင်းရင်9ထိပ်လေးကျထားတယ်ဒီမှာ963 53ခွထားတယ်9နဲ့3နဲ့ပေါင်း8ထိပ်လေးရိုက်ထားတယ်ဒီမှာလည်း3ခွန်ကျထားတယ်3နဲ့9နဲ့ပေါင်းခွန်ထိပ်လို့ကျွန်တော်ယူဆထားတယ်ဗျဒီမှာနောက်ဆိုင်ဗျာ6ထိပ်ကျပြီးကျွန်တော်စဉ်းစားတာပေါ့နော်6ထိပ်ကျပြီးတော့ဒီမှာ4 break ရိုက်ထားတယ်6နှစ်9နော်963လို့4 break ရိုက်တယ်ဒီမှာလဲ6 break 6ထိပ်ကျတယ်6တစ်နှစ်ပေါ့နော်6ထိပ်ပြီးတော့3ခွန်4 break ရိုက်တယ်သူတွားလာလေးရဆင်းနေတယ်ဗျအဲ့ဒါဆိုရင်ဒီ6ထိပ်ရိုက်ပြီးလို့ဒီနှစ်က6နဲ့ပေါင်းရင်နှစ်ခဲ့တာလားဒီ9က3နဲ့6နဲ့ပေါင်းရင်9ခဲ့တာလားအဲ့ဆိုရင်66တွဲလေးဒီမှာရထားတယ်နောက်တစ်ခုကဒီ6ထိပ်ကြတယ်ဒီ1လေးရဒီလိုခွန်နဲ့4နဲ့ပေါင်းရင်1ခဲ့တာလားနှစ်ဆိုတော့ခွန်နဲ့5နဲ့ပေါင်းရင်2ဖြစ်မှာလားပေါ့နော်အဲ့ဆိုရင်5တွဲလေးရထားပါတယ် break 6ရဆိုတော့ကျွန်တော်ခွန်4 5ပေါ့နော်ဟိုဘက်ကခွန်ထိပ်လေးပြထားပြီးသားပါခွန်4 5စိုက်ပါတယ်နောက်တစ် site ပြ3ခွက်တစ်ချက်ပေါ့ဒီလေးလုံးပေါင်းခြင်းက4ဖြစ်ခဲ့တယ်အဲ့ဆိုရင်9နဲ့ဒီထိပ်နဲ့ပေါင်းခြင်းက4ဖြစ်ခဲ့တယ်ဗျဒီရှည်လေးလုံးပေါင်းခြင်းကလည်း4ဖြစ်တယ်9နဲ့5နဲ့ပေါင်းခြင်းကလည်း4ဖြစ်ခဲ့တယ်ဗျဒီနောက်ဆုံးချိန်ပေါ့နော်6ခွန်3ပေါင်းခြင်းကလည်း4ဖြစ်ခဲ့တယ်ဗျ4ဖြစ်ခဲ့တယ်ဗျအဲ့ဆိုခွန်နဲ့ပေါင်းခြင်းဆို4ဖြစ်ရမှာပေါ့အဲ့ဆိုခွန်ထိပ်တွေယူဆပါတယ်ခင်ဗျနောက်တစ်ဆိုင်ဗျာဒီမှာ3ကက်တစ်ဖြက်ပဲနှစ်9ပေါင်းခြင်းက3အဲ့တော့3ပိတ်လို့ရိုက်ခဲ့တာလား638ပေါင်းခြင်းလေး4ပိတ်လို့ရိုက်ခဲ့ရလား2ခွန်6ပေါင်းခြင်း5က5ပိတ်လို့ရိုက်မှာလားတော်လာတော့စင်နေပြ3 4 5တဲ့5ပိတ်ရတာတယ်ခင်ဗျနောက်တစ်ဆိုင်ခင်ဗျရှည်သွားရင်တော့တောင်းပါပါတယ်ဗျဒီနှစ်ပိတ်လေးကခွန်96ဆိုပြီးတော့နှစ်ဒါလား6ခါလေးရတယ်ဗျဒီ6ပိတ်လေးက691လို့ရိုက်တာလားအစရင်တစ်ခါလေးရမယ်ဗျ
ဒီနှစ်ပိတ်လေးက1ခွန်4လို့ရိုက်မှလားဆိုရင်4ခါရတယ်ကျွန်တော်တို့ရှေ့ရပြောတယ်ခွန်4ကတော့ကြိုက်နေတယ်ဗျကျွန်တော်လည်းကြိုက်ပါတယ်ကျွန်တော်ထုတ်ထားလေးရှိပါတယ်ဗျာအကုန်တွန့်ပြတော့ပါဘူးခွန်4 5ခွန်2ခွန်ခွန်3 6ခွန်4 6ခွန်30ခွန်6ကျန်နေတဲ့ရတဲ့ကွယ်လေး YouTube ပါခင်ဗျာပေါက်ကြပါစေခင်ဗျာကျေးဇူးတင်ပါတယ်နော်